ဘူးဗျာအသားရည်ကမင်းနဲ့ပါတစ်တော်တဲ့တော့ခံရောကြီးကျွန်တော်ပါအထက်ပေါင်းဆုံးသုံးပြီးစောတာကြည်သူတိုင်းကကိုတရားမင်းသားကိုကြုံဖြိုးကြည့်တယ်ဗျာအပြင်မှာတွေ့တော့ဟာတိုင်ကြီးကြတာအသားရည်နေတာပြစ်တခုတည်းလားဗျာကိုချင်းမစာနာပြောနေလိုက်တာကျွန်တော်ကိုပေါ့ဗျာဘရာကျော်ရောင်းတဲ့ဥက္ကလာကြီးကသူ့ထဲဖြူတဲ့ဗျာမနောပြောလဲလက်မခံနိုင်ဘူးဗျာညိုကျော်လေးမုံစိတ်အားလည်းမငယ်ပါခုပေါ်ဝေးရဲ့တချင်းတွေကလူပြန်ပြောလိုက်မယ်ကျုပ်သားမဲတဲ့လောက်ကျုပ်အသေးကဖြူနေ